How much did I sleep last night? About what CD4 နဲ့အထက်မှာအခုလိုမျိုးကိုယ့်ရဲ့ asset data တွေကို SleepTracker တစ်ခုအနေနဲ့ထောက်လှမ်းပေးနိုင်ပါတယ်။ကျွန်တော်နေ့စဉ်လူနေမှုဘဝမှာ asset ချင်းကအရင်အရေးကြီးတဲ့အပိုင်းတစ်ခုဖြစ်ပါတယ်။ဒီလူသက်တမ်းရဲ့3ပုံတပုံလောက်က asset ချင်းနဲ့ပဲအချိန်ကုန်ခဲ့တာဖြစ်ပါတယ်။အသက်60လူတစ်ယောက်ကဆိုရင်အနည်း20လောက်အရာထဲမှာပဲသူ့ရဲ့ဘဝကိုအချိန်တွေကိုကုန်ဆုံးခဲ့ပြီးဖြစ်ပါတယ်။အရွယ်ပြီးလူတစ်ယောက်ရဲ့ပုံမှန်ရှိတဲ့အချိန်ကတော့9နာရီနဲ့10နာရီကြာဖြစ်ပါပဲ။ဒါမှထပ်ပြီးတော့မှသူ့ရဲ့ quality of sleep လို့ခေါ်တဲ့ဒီ9နာရီနဲ့10နာရီတည်းမှာတကယ်ရောလုံလောက် asset လောက်ဆိုတာကို Apple Watch ကိုအသုံးပြုပြီးတော့မှတိုင်းတာနိုင်ပါတယ်။ကောင်းမွန်လုံလောက်စွာ asset ချင်းရဆိုရင်စိတ်ကျန်းမာရေးရောကိုယ်ကျန်းမာရေးရောနဲ့ဆက်ဆက်နေပါတယ်။အဲ့ချိန်ပြီးရမယ်ဆိုရင်တော့ကိုယ့်ရဲ့မှတ်ဉာဏ်ဆုံးရှုံးမှုတွေကိုကာဝေးတားဆီးနိုင်မှာဖြစ်ပါတယ်။သင်ကြားမှုသင်ယူမှုတွေကိစ္စတွေမှာလည်းအထောက်အကူဖြစ်မှာဖြစ်ပါတယ်။အဲ့လိုပဲတချို့တော့ခန္ဓာကိုယ်အတွက်လိုအပ်တဲ့ဟော်မုန်းတွေကလည်းညအချိန်အိပ်ဆက်တဲ့အချိန်မှာပဲထွက်တာမျိုးဖြစ်ပါတယ်။ဒါမှမဟုတ်လုံလောက်စွာအိပ်ဆက်ခြင်းအပြင်ဒီလိုမျိုးခန္ဓာကိုယ်အတွက်လိုအပ်တဲ့ဟော်မုန်းတွေကိုလုံလောက်စွာထုတ်ခွင့်ပေးမှာဖြစ်ပါတယ်။အဲဒီလိုပဲခန္ဓာကိုယ်ရဲ့ခုခံအားစနစ်ကိုလည်းအိပ်ဆက်ခြင်းကအထောက်အကူဖြစ်ပါတယ်။ဒါကြောင့်ကောင်းမွန်လုံစွာအိပ်ဆက်ခြင်းဒီတော်တော်လေးကိုအရေးကြီးတာဖြစ်ပါတယ်။အဲ့တော့ကိုယ့်ရဲ့အိပ်ဆက်ခြင်းကဘယ်လောက်ထိတောင်မှဖြစ်နေလဲဆိုတာကို Apple Watch ကိုအသုံးပြုပြီးတော့မှထောက်လှမ်းလို့ရပါတယ်။ Apple Watch ကို SleepTracker တစ်ခုအနေနဲ့အသုံးပြုမယ်ဆိုရင်သူ့ရဲ့ battery ကအနည်းဆုံး30%နဲ့ထက်တင်ထားမှာဖြစ်ပါတယ်။ကိုယ့်အိပ်ယာဝန်ခံဒီမှာနိုင်ဝက်လောက်အသွင်းမယ်ဆိုရင်လည်းနောက်ပိုင်း Series 8နဲ့ထက်မှာ fast charging ရတာဖြစ်တဲ့အတွက်လုံလောက်ပြီဖြစ်ပါတယ်။အဲ့လိုပဲ WatchOS ကတော့ 10.0 နဲ့အထက်ကိုအနည်းဆုံးတင်ထားပေးရမှာဖြစ်ပါတယ်။ iPhone ရဲ့ Apple Watch application ကိုဖွင့်လိုက်ပါ။အဲ့ဒီမှာ sleep session မှာဆိုရင် Apple Watch ကို SleepTracker တစ်ခုနဲ့သုံးမယ်ဆိုတဲ့ setting တွေကိုဖွင့်ပေးလိုက်ရမှာဖြစ်ပါတယ်။ charging reminder ကတော့ကိုယ့်ရဲ့ Apple Watch က tracking လုပ်တဲ့အချိန်မှာအားနည်းနေမယ်ဆိုရင်အားသွင်းဖို့ remind လုပ်ပေးမှာဖြစ်ပါတယ်။ဒီလိုမျိုး SleepTracker ဖြစ်သုံးဖို့အတွက် Apple Watch ကိုအနည်းဆုံး4နာရီပတ်ပေးရမှာဖြစ်ပါတယ်။ဒီနေ့တာအတွက်ကိုအိပ်ဆက်မဲ့အချိန်တွေကို schedule ပေးလို့ရပါတယ်။ application တွေက browse မှာကိုတနေ့ကိုဘယ်လောက်ထိအိပ်မယ်ဆိုတဲ့အချိန်ကိုသတ်မှတ်လို့ရပါတယ်။အဲဒီမှာနေ့လိုက်လည်းသတ်မှတ်လို့ရတယ်။နေ့တိုင်းကိုတနေ့မှာမတူညီအောင်ပေးမယ်ဆိုရင်လည်းပေးလို့ရပါတယ်။ sleep schedule နေရာမှာကိုသတ်မှတ်တဲ့အလိုက်ကိုမှကိုအိပ်ချိန်တွေကိုသတ်မှတ်ပြီးတော့ဘယ်ချိန်မှာစအိပ်မယ်ဘယ်ချိန်မှာထမယ်ဆိုတာတွေကိုသတ်မှတ်ပေးလို့ရပါတယ်။အဲ့ဒီလိုပဲကိုယ့်ရဲ့ဖုန်းမှာလည်းဒီ schedule ပေးတဲ့ setting လေးပါပါတယ်။အဲ့ဒီမှာလည်းဝင်ပြီးတော့လုပ်လို့ရပါတယ်။အဲ့ဒီလိုပဲweekend day တွေ Saturday တနင်္ဂနွေတွေမှာပို့ပြီးအိတ်ချင်မယ်ဆိုရင်လည်းနေ့လိုက်ကိုမှဒီနေရာမှာဝင်ပြီးတော့ schedule ထဲမှာဝင်ပြီးတော့ဆွဲထားလို့ရပါတယ်။ဒီနေ့တာလုံးအိတ်ဆက်တဲ့အချက်လက်တွေတိုင်းထားတဲ့ data တွေကို application sleep session မှာဝင်ပြီးတော့ကြည့်ရှုလို့ရပါတယ်။အဲ့နေစဉ်ထဲမှာရှိတဲ့ကိုယ့်ရဲ့နှလုံးခုန်လုံးတွေဒီမှာဆိုကျွန်တော်အမြင့်ဆုံး81တီခုန်ပြီးတော့အနိမ့်ဆုံး54တီနှလုံးခုန်လုံးရှိပါတယ်။အဲ့လိုပဲအသက်ရှူနှုန်းတွေကိုလည်းတိုင်းထားပေးပါတယ်။အဲ့နေစဉ်ထဲမှာအမြင့်ဆုံး20ကျော်အနိမ့်ဆုံး14ချိန်ကျော်နဲ့အိပ်ဆက်မှုအတွင်းမှာအသက်ရှူနှုန်းရှိပါတယ်။အဲ့ဒီလိုပဲကိုယ့်ရဲ့အချက်လက် data တွေပြန်ပြီးတော့တစ်ပတ်ထဲမှာဘယ်လောက်ရှိတယ်တလအတွင်းမှာဘယ်လောက်ရှိတယ်6လအတွင်းမှာဘယ်လောက်ရှိတယ်စသဖြင့်အချက်လက်ဒီ head sleep tracking data ရဲ့အချက်လက်တွေကိုပြန်ပြီးတော့ကြည့်ရှုလို့ရပါတယ်Apple Watch SleepTracker ပေးတဲ့ကိုယ့်ရဲ့အိပ်ဆက်ထားတဲ့တနေ့တာရဲ့ data အချက်လက်တွေအခုလို waveform တွေကိုနည်းပြပေးမှာဖြစ်ပါတယ်ဒီဟာကိုဘုသူဒ္ဓအနေနဲ့ဖတ်တတ်အောင်ကြည့်မယ်ဆိုရင်တော့ awake အဆင့်ကအရင်ဆုံးစမှာဖြစ်ပါတယ် awake အဆင့်ကတော့ကိုအိပ်ယာဝင်ပြီးတော့မှမအိပ်သေးတဲ့အဆင့်ကိုလည်းပြောလို့ရပါတယ်တနည်းအားဖြင့်တော့ wind down အဆင့်လို့လည်းခေါ်ပါတယ် wind down ကတော့အိပ်ဖို့ပြင်ဆင်တဲ့အဆင့်ဖြစ်ပါတယ်တချို့သောညတွေကိုခဏညလေမှာနိုးတဲ့နေ့တွေဆိုရင်တော့ awake အဆင့်ကိုခဏပြန်ပြီးတော့ရောက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒီခါတိုင်းအိပ်ပျော်ပြီးတော့လုံးဝပြန်မနိုးတဲ့နေ့တွေဒီလိုမျိုးနေ့တွေကတော့ပို့ပြီးတော့ကောင်းပါတယ်အေးရိုးလဲဝနေမှာဖြစ်ပါတယ်တချို့သောညတွေမှာဆိုရင်တော့တစ်ခါတည်း awake ဆင့်ရောက်ပေမဲ့တစ်ချိန်တော့ပဲရောက်တာမျိုးလည်းရှိနိုင်ပါတယ်ဒီလိုမျိုးချိန်ကြရင်ကိုမနဲ့ရောက်တဲ့ချိန်ကြရင်မမှတ်မိတာမျိုးလည်းရှိနိုင်ပါတယ်ဒါကတော့တစ်ခါတည်းဖြစ်တတ်ပါတယ်ဒါပြီးရင်တော့ REM rapid eye movement အဆင့်လို့ခေါ်တဲ့စပြီးအိတ်တဲ့အဆင့်ကိုရောက်ပါတယ်ဒီလိုအိတ်ဆက်တဲ့အဆင့်မှာဆိုရင်တော့ဒီအဆင့်ဒီကိုယ့်ရဲ့မှတ်ဉာဏ်တွေသင်ကြားမှုတွေကိုအထောက်အကူပြုတဲ့အဆင့်လေးလည်းဖြစ်ပါတယ်ခန္ဓာကိုယ်တစ်ခုလုံးမှာရှည်ကြွက်သားတွေလုံးဝဖြေလျှော့သွားပြီမဲ့မျက်လုံးလေးရလှုပ်ရှားမှုအနေငယ်ရှိနေမှာဖြစ်ပါတယ်ကျွန်တော်တို့ညအိတ်လို့အိမ်မက်မက်တဲ့အချိန်တွေအများစုကလည်းအခု REM အဆင့်မှာပဲအများဆုံးအိမ်မက်မက်လေးရှိပါတယ် REM အဆင့်ပြီးရင်တော့Go sleep အဆင့်ကိုရောက်ပါတယ်ဒီအဆင့်ကိုတော့အမှန်တကယ်အိပ်ဆက်တဲ့အဆင့်လို့လည်းသတ်မှတ်ကြပါတယ်ဒီအဆင့်ဒီများလေကောင်းလေဖြစ်ပါတယ်ဒီအဆင့်ဒီကိုအိပ်ဆက်တဲ့လူရဲ့တွေးခေါ်မြင်မှုစွမ်းအားတွေကိုပုံမကောင်းမွန်စေအောင်အထောက်အကူပြုတဲ့အဆင့်လည်းဖြစ်ပါတယ်ဒီ sleep အဆင့်ကတော့လုံးဝကိုအိမ်မောကျတဲ့အဆင့်ဖြစ်ပါတယ်ဒီအဆင့်ကို slow wave sleep
အဆင့်လို့လည်းခေါ်ပါတယ်။ဘာကြောင့်လဲဆိုတော့အုံနောက်ရဲ့ electronic activity တွေကို EEG လို့ခေါ်တဲ့ရိုက်တဲ့အချိန်ကျရင်လည်းဒီ pattern တွေ wave pattern တွေက slow wave တွေပေါ်နေတဲ့အဆင့်မို့လို့လည်းဖြစ်ပါတယ်။ဒီအဆင့်မှာဆိုရင်တော့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာပျက်စီးသွားတဲ့ cell တွေ tissue တွေကိုပြန်လည်ပြုပြင်ပါတယ်။ခန္ဓာကိုယ်ထဲမရှိမဖြစ်လိုအပ်တဲ့ hormone တွေကိုလည်းအခုအဆင့်မှာပဲထုတ်ပါတယ်။အဲဒါကြောင့်ဒီအဆင့်လေးကလည်းအိပ်ဆက်တဲ့အချိန်မှာအရန်အရေးကြီးပါတယ်ဒီအဆင့်ကိုတော့မြန်မာလို့ဆိုရင်တချို့ကတော့အိမ်မောကြတဲ့အဆင့်လို့လည်းခေါ်ကြပါတယ်တနည်းအားဖြင့်တော့တောင်းတန်အောင်နှိုးတဲ့အချိန်မှာလုံးဝကိုတောင်းတန်အောင်အတန်နဲ့အဆင့်အောင်လို့တောင်မနှိုးတဲ့အဆင့်ဒီအခုအဆင့်ပဲဖြစ်ပါတယ်ဒီ sleep အဆင့်နဲ့ core sleep အဆင့်တွေကတော့ကိုယ့်ရဲ့ quality of sleep လို့ခေါ်တဲ့အိပ်ဆက်မှုအရေးသွေးကိုတိုင်းတာပေးတဲ့အဆင့်တွေလို့လည်းပြောလို့ရပါတယ်အိပ်နေတဲ့အချိန်တညလုံးမှာဒီအဆင့်နှစ်ခုမှာအချိန်အများစုမှာရှိနေလေကောင်းနေဖြစ်ပါတယ်တချို့တော့လူတွေအတွက်ကတော့ဒီ sleep အဆင့်မှာပို့ပြီးတော့များနေကောင်းတာမျိုးလည်းရှိရလို့ဆိုပါတယ်တိုးတော်လည်းဒီနှစ်ချိန်ဒီ sleep နဲ့ core sleep အဆင့်ဒီတညလုံးမှာအချိန်အများစုမှာရှိနေရင်ကိုယ်ကျန်းမာရေးအတွက်ကောင်းတယ်လို့ကိုပြောလို့ရပါတယ်အပြန်ချုပ်ပြီးပြောရမယ်ဆိုရင်တော့အိပ်ဆက်မှုကိုလေ့လာနေတဲ့သိပ္ပံပညာရှင်တွေတောင်မှလူသားတွေရဲ့အိပ်ဆက်မှုပုံစံအသေးစိတ်ကိုအခုချိန်ထိအလုံးစုံနားမလည်ကြသေးပါဘူးအဲ့တော့ကိုယ်မှာရှိတဲ့ Apple Watch လေးကိုပတ်လိုက်တာနဲ့ကိုယ်တစ်နေ့တာရဲ့ကိုယ့်ရဲ့အိပ်ဆက်မှု pattern တနည်းအားဖြင့်ကိုယ့်ရဲ့အိပ်ဆက်မှု quality ကိုသိသွားမှာဖြစ်တဲ့အတွက်အရန်ကိုမိုက်တဲ့ feature လေးဖြစ်လို့စမ်းပြီးတော့မှအသုံးကြည့်ပါလို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်